ပညာရှိသုခမိန်ကြီးတွေကိုနော်မန္တလေးဆိုတဲ့ဆာနေပြည်တော်ကြီးတကားကြီးနေပြည်တော်ကြီးနေပြည်ကျော်တဲ့ဘယင်းနေဟိုတုန်းကဗမာမင်းဘယင်းနေမြန်းနန်းဆိုင်ထီးဆိုင်မြေဆိုင်ကြီးတကားကြီးနော်မင်းအဆက်ဆက်နေခဲ့တဲ့နေပြည်တော်ဌာနကြီးနော်နေပြည်တော်ဌာနကြီးဆိုတဲ့ဥစ္စာကိုတကားကြီးအမတန်ကြီးကျယ်ခမ်းနားတဲ့မြို့တော်ကြီးနော်နေပြည်တော်ကြီးဆိုတဲ့ဥစ္စာဥပဇင်းတို့အတိတ်ကာလတုန်းကသွားပြီးတော့အဲတရားတစ်နှစ်နှစ်နှစ်လားသုံးနှစ်လားရှိပြီအဲအဲ့တော့ဟိုဟိုတဲကတချို့ကတော့ဥပဇင်းကိုဥပဇင်းကဂဲပေါက်တော့ခါဥပဇင်းကအတိတ်ကကိုကပေါက်ခဲ့တာကိုတဲ့ကိုကအတိတ်ကပေါက်ခဲ့တယ်သူကပေါက်တာပေါ့ကိုကမကောင်းခဲ့တာကိုကမကောင်းလို့ခံရတဲ့ဥစ္စာကိုတချို့ကပြောတယ်အမွယ်မင်းသဲအင်ဂဲပေါက်ခံရတယ်ပေါက်တယ်ဘာဖြစ်လဲအခံရတယ်ဘာဖြစ်လဲပေါက်တာကျေးဇူးတောင်သင်နေတယ်ဥပဇင်းကဲနဲ့ပေါက်တဲ့ဥစ္စာကျေးဇူးတယ်မျက်နှာမှောင်မပေါက်ဘူးနော်ကြောဘုမအောင်မပေါဘူးလူဥပဇင်းကိုထိအောင်မပေါဘူးခဲပေါက်တာတော့မဟုတ်ဟိုဟိုဘဘဘဘဘဘချတာအုတ်ခဲနဲ့ပေါက်လိုက်တာဟိုမအပေါ်ကနေပြီးတော့ကြော်ပြီးတော့ကလောက်ကလောက်ကလောက်လိမ့်လာတာကျေးဇူးတင်တယ်တခါကြီးဘာကြောင့်ကျေးဇူးတင်လဲဩငါဟာသူတို့အတိတ်ကလုတ်ခဲလို့အခုလည်းသူတို့ကအချက်ခွဲတာပဲအချက်ခွဲပြီတဲ့ငါကလုတ်ခဲတာကိုမချက်ပါဘူးငါကလုတ်ခဲလို့သူတို့ပြန်လုတ်တာအခုငါသေးအောင်များပေါက်လိုက်လို့ရှင်ငါပုံကိုယ်တွေငါတရားမဟုတ်နိုင်တော့မျက်စိမျက်ခွက်ချလိုက်တယ်မျက်စိကန်နေရင်ဘလူဘဲဝမမြင်ရတော့ဘူးငါအကျိုးရုပ်သွားပြီနော်နောက်ကြောကနေပြီးအုတ်ခဲနဲ့ထုတ်လိုက်ပြီဆိုလို့ရှိရင်လည်းငါဒီနေရာတင်ပွက်ချင်းပြေးသွားပြီဆိုရင်ငါသာသနာကြီးမပြုတ်ရတော့ဘူးဖခင်သာသနာကြီးငါကုန်ဆုံးသွားပြီဟင်ဩငါသူတို့သေအောင်မသတ်သေးဘူးငါထိအောင်လည်းမပြည့်ဘူးသူတို့ဂျေစုတင်တယ်ငါကအဲ့ဒါကန်ချအဲ့ဒါခုနတုန်းကတခါပြောတယ်တခါကြီးဥပထုံးကအဲ့တော့သူ့ကိုကပြောပါတယ်ဗျာတဲ့ဟာမင်းတို့ဘုန်းကြီးဟာမန္တလေးမှာဂဲနဲ့ပေါက်တယ်လို့ပြောတယ်ကွာအဲ့တော့သူကပြောတာအကိုကြီးရယ်သံဃာမပေါက်ပါဘူးဘုန်းကြီးတွေပေါက်ပါလိမ့်မယ်လို့အဲ့လိုပြောပြခဲ့တယ်မဟုတ်သေးဘူးကွာမင်းတို့ညောင်တုံးကလည်းပဲသွားလိုက်တဲ့အချိန်ကငါတို့မေးတဲ့ဥစ္စာပုတ်စာတွေမဖြေနိုင်ဘူးလို့ပြောတယ်အာအကိုကြီးရဲ့ကျုပ်ကလည်းပါသွားတယ်ညောင်တုံးကျုပ်ပါသွားပါတယ်ခမရသူများပြောတာမယုံပါနဲ့ကျုပ်ရှိတယ်ပါအဲ့လိုပြောခဲ့ရတယ်တဲ့အဲ့ဒီတော့ဒါကြောင့်မို့လို့လောကမှာတကကြီးရဲ့မရှိတာကတော့ဒီမှာသဘုတ်လေလွင်ကတော့ပြောမှာပဲနော်ခဲနဲ့ပေါက်တယ်ဆိုတာလည်းမပြက်ပြက်အောင်လေသာသနာကိုမပြက်ပြက်အောင်တော့ဖြစ်မှာပဲညောင်တုံးသွားလို့ရှိရင်လည်းအညောင်တုံးကပဲသံဃာတွေကပုတ်စားတယ်ကန့်ကောင်စကားပြောလိုက်မယ်ဒီမှာပဋိယကျွန့်ကြည့်တဲ့ပညာရှင်ကြီးတွေကိုဒီမှာအကျင့်တွေကဒီမှာဝင်ချတောင်းပါပါလေသူတို့မသိဘူးဆိုတဲ့ဥစ္စာကိုတထစ်ချတည်းကသိထားတယ်ဖယားလက်ထက်ကဖုတ်ထိလာမထေကြီးဘာမှမသိဘူးဆိုတာလဲကိုရင်လေးကမသိဘူးလားသိထားတယ်တကကြီးသိထားပေတဲ့ဒီမှာထေကြီးဝါကြီးကိုတခါတော့ဝတ်ချပြီးတိုက်နေတယ်တခါတည်းကိုသူတို့ရအောင်မရရအောင်ဆွဲဆောင်တယ်နော်မေးကျင်တာမေးပါမေးကျင်တာမေးသူမတကမေးနိုင်ပြီးတခါဆုံးပုံပေါ့ခန္ဓာ၅ပါးယုံနံတရားဒီမှာဒီကအတိုးချုံထားတယ်တကကြီးရဲ့သစ္စာလေးပါမဲ့ခင်ရှင်းပါသတိပဋ္ဌာန်104ပါဘောဇဉ်9ပါဘောဓိပက္ခယ38ပါလားဒီကဝင်းနေတဲ့တခါတည်းကိုခန္ဓာနဲ့ထားရတယ်ဒီမင်းကြီးကင်ထားတော့မင်းကြီးမေးနားဘာမှဖြစ်ဘူးမင်းကြီးကမေးပါဒီကမေးတဲ့တလုံးပုတ်စားတော့ဖြင်းနိုင်မယ်လို့တော့မထင်နဲ့မဖြင်းနိုင်ဘူးဒီကမေးလိုက်မယ်ဒီမှာတခါတည်းကိုမေးလိုက်လို့ရှင်ဖြင်းနိုင်မှာမဟုတ်ဘူးမဖြင်းနိုင်ပေတဲ့ဒီအကျင့်နဲ့သမားကဘာမှမလုပ်ဘူးသူတို့ပုရုษံပုံကူကသာဒီမှာငါချလိုက်မယ်ဒီအကောင်ကဘာပဲညာပဲဒီလိုလုပ်တာနော်ဥပဇင်းမှာဟိုမှာကြောင်ဝိုင်းမှာဟောတယ်တရားကြောင်ဝိုင်းမှာတရားဟောတော့ဘယ်လိုဖြစ်လာလဲဆိုတော့ကြောင်ဝိုင်းမှာတရားဟောတော့တကကြီးဥဖို့ထွန်းတကကြီးအကူလည်းပါပါသေးတယ်အဲ့ဒါသူရောင်မဲ့ရောင်းနေတာသူတကကြီးလည်းပါသေးတာပဲကြောင်ဝိုင်းမှာလေဝိုင်းတော့ကတခါတည်းဥပဇင်းကတရားဟောတရားဟောပြီးတော့တကကြီးအသံကအပ200 300လောက်ရှိလိမ့်သိနေပတ်ချလဲပြီဥပဇင်းကဘီလာတကကြီးဖွင့်ထားတယ်သူတို့မတွေ့ဘူးမဖွင့်တဲ့ရှိကဖွင့်တယ်ဘီလာကြီးဘီလာတကကြီးဖွင့်ထားတဲ့ဒလဟာကြီးကမဝင်ဘူးမဝင်နိုင်ဘူးထမားရသာသနာကလည်းသူတို့မမြင်အောင်ပိတ်ထားတယ်ထမားရဖွင့်လိုက်စားမှန်ကြီးလက်သီးနဲ့ထိုးမယ်အဲ့လိုလုပ်အဲ့တော့ဘလူကသွားပိတ်ဥဆောင်ကြဥဆန်ကျော်ဦးကြီးကသွားပိတ်မဝင်နိုင်တော့အဲ့တော့သူတို့ဥပဇင်းကိုဝိနေစရခုံယုံတိုက်သူတို့မသိကြလို့တကကြီးကဝိနေစရခုံယုံကဒီကနေ့လဲနက်ဖြင်ကားကိုဝိနေစရာခုံရုံးကိုခြေပလွားတင်ရမယ်လို့ဆိုရောနက်ဖြင်ကားကိုဒီကနေ့ကနေပြီးတော့ခြေပလွားတင်ရမယ်စာရောက်လာတယ်ဦးစင်းရှင်စာလည်းရောက်လာညကြတော့ဗိုလ်ချုပ်အစိုးရကနေပြီးတော့တကားတဲ့ဝိနေစရာခုံရုံးဖျက်သိမ့်နေဆိုပြီးပြရမသိဘူးကားဆိုတာမသိဘူးနော်သူတို့ဝိနေစရာခုံရုံးလို့ပြသမှုတိသစ္စာနဲ့ကဒီမဲ့ဘာမှသိတာမဟုတ်ဘူးဥပစင်တီးမယ်
ချမယ်လောက်ထတာကိုသူတို့ကဒီမဲ့လောဘတိဒေါသတိမောဟတိဆိုတဲ့ဥစ္စာအပြည့်ရှိတာအပြည့်ရှိတော့အဲ့ဒီမှာဥပစင်တိခါရမယ်အဲ့တော့အတိခါရမယ်ဆိုတော့ဘိုးချုပ်အစိုးရကနေပြီးဝိနေဆေးရခုံချုပ်အခုဖြတ်သိမ်းပြလိုက်တာမသွားရမသွားပြီတဲ့သူတို့သမုဒိသစ္စာတွေကခြေပလွားသူတို့ဥစ္စာပြီတဲ့ဥပစင်သွားတာပဲမနဲ့သွားတာပဲတပည့်တော်ဖရားလာခဲ့ပါတယ်အရှင်များတို့မာတဲ့အတိုင်းလာခဲ့ပါတယ်အဲ့တော့သူတို့မချေနှက်မှုရှိတော့ဥပစင်ကနေပြီးတော့၆ထပ်ကြီးသွားပြောတယ်၆ထပ်ကြည့်ဆရာတော်ဘုရားကြီးတော်ပြအရှင်ဘုရားတပြည့်တော်ကိုဒီပုံနေနေဖြစ်ပါတယ်ဘုရားအရှင်ဘုရားခုံယုံလုတ်ပြီးတော့တန်ခါခုံယုံလုတ်ပြီးတော့အရှင်ဘုရားအနုညာတခုံယုံလုတ်ပြီးတပြည့်တော်စစ်ပါဘုရားသူတို့လည်းခေါ်ပါဘုရားဆိုပြီးတော့ခါ၆ထပ်ကြည့်အစ်စ်ခိုင်းတော့၆ထပ်ကြည့်ဆရာတရားဆွဲတာဘာဆွဲလဲဆိုတော့ဗျာဗျာပြောတဲ့ဟာဆွဲတယ်အတိတ်အနာကပြစ်စုံပံကာလသုံးပါသိတာဘုရားအသိဆိုပြီးဆွဲတယ်ကျင်းတဲ့ပုံကအတိတ်အနာကပြစ်စုံပံလွန်မြောက်အောင်သိတယ်အတိတ်ယုံတာပြစ်စုံပံယုံတာအနာကယုံတာမသိတဲ့ပုံကဘာသူကသူမှမသိဘဲနဲ့ဘာဆိုင်တွင်လဲကုန်တယ်ပြီးတဲ့ပုံကိုပြောတော့လည်းမယုံဘူးပြီးတဲ့ပုံကိုပြောတာအတိတ်ယုံနာပြစ်စုံပါယုံနာအနာကတော့တန်ရောစေ၃ပါးဆိုတာအတိတ်အနာကပြစ်စုံပါကာလ၃ပါးနော်အတိတ်ယုံနာပြစ်စုံပါယုံနာအနာကယုံနာအတိတ်သာရောစေပြစ်စုံပါသာရောစေအနာကသာရောစေသောတာပန်များဟာတန်ရောစေ၃ပါးပယ်တယ်လို့ဘုရားဟောတယ်မဟုတ်လားကျင့်ညာအထုတ်လို့ပြေးလို့ရှိရင်တန်ရောစေစုံပါယုံနာအနာကယုံနာအတိတ်သာရောစေပြစ်စုံပါသာရောစေအနာကသာရောစေသောတာပန်များဟာတန်ရောစေ၃ပါးပယ်တယ်လို့ဘုရားဟောတယ်မဟုတ်လားကျင့်ညာအထုတ်လို့ပြေးလို့ရှိရင်တာရောစင်သုံးပါပယ်ပြီဆိုရင်အတိတ်ယုံမခြင်းပြစ္ဆုတ်ပံယုံမခြင်းအနာကယုံမခြင်းဆိုတာအတိတ်ကာလပြစ္ဆုတ်ပံကာလအနာကကာလကာလသုံးပါတတ်မယ်ဆိုရင်အတိတ်အနာကပြစ္ဆုတ်ပံကာလသုံးပါတတ်မယ်အတိတ်တာရောစင်ပြစ္ဆုတ်ပံတာရောစင်အနာကတာရောစင်တာရောစင်သုံးပါတတ်လိုက်မယ်အတိတ်ယုံနာပြစ္ဆုတ်ပံယုံနာအနာကယုံနာကာလသုံးပါတတ်လိုက်ဦးမယ်နော်အဲ့ဒီဟာတတ်တဲ့ဥစ္စာကိုဖရာအသိဆိုပြီးတော့အဲဒါကိုဒုတိယသိက္ခာပုဒ်ဆိုပြီးတော့သိက္ခာပုဒ်နည်းမှာတန်လျာရှိတဲ့ပုဂ္ဂိုလ်သန္ဓရာခါသူတို့တန်တရာရှိတာမှန်တာပြောတာမှန်တာသိလို့ပြောတာသိတာပေါ့ဥပစင်တန်တရာမရှိဘူးတန်တရာရှိတန်တရာခံပေါ့ဥပါဒံတန်တရာရှိတယ်တရားအပြစ်ပြောရင်တို့ခံရမယ်ဆိုတော့အဲ့ဒီအဘဥပါဒံနဲ့သူတို့ခံဥပစင်အဘဥပါဒံလည်းမရှိဘူးဘာမှရှိဘူးဘာမှမရှိတော့ဘာမှမခံဥပစင်သွားမှာတလားသူတို့အဘဒံသူတို့ဥပါဒံရှိတယ်သူတို့ခံပေါ့ဥပစင်အဘဒံမှမရှိဘူးသူတို့ကဥပစင်ကိုစတုထသိက္ခာပုံနဲ့ဆွဲလို့ဥပစင်ကစတုထသိက္ခာပုံမှမဟုတ်ဘူးနဲ့ဟမ်ရှင်ဘုရားတဲ့၆ထပ်ကြီးဆရာတော်ကဆရာတော်ကြီး၃ပါးရှိတယ်၃ပါးနာယကကြီးတွေဟိုနဲ့ဥက္ခရာတွေဘာတွေလောက်ထားတာပေါ့တဲ့ရှင်ဘုရားတဲ့ဒီပုဂ္ဂိုလ်ဟာတဲ့ပရိယနေမြင်မှာသိစော်ကားတယ်ဘယ်လိုစော်ကားလဲတရားဟောကဏ္ဍကိုတဲ့စောင်းကြီးတွေလာပါလက်ရတယ်ဆိုစောင်းကြီးတွေလာခဲ့လာခဲ့လာခဲ့ဒီလိုခေါ်ပါတယ်ဗျာတရားဟောကအဲ့တချက်နားပြီးတော့တရားဟောတိုင်းဟောတိုင်းနဲ့အတိတ်အနာကပြစ္ဆုတ်ပံကာလသုံးပါးသိတယ်ဆိုတဲ့ဥစ္စာကိုတခါတည်းကိုသူအတိတ်အနာကပြစ္ဆုတ်ပံကာလသုံးပါးသိတယ်ဆိုတဲ့ဥစ္စာဖရာတိတွေကိုသူဟောပါတယ်တရားဟောတိုင်းဗျာဗျာဗျာနဲ့ထည့်ပြောပါတယ်အချက်၃ချက်အဲ့ဒါသူဆိုငါးချက်ဆွဲတာနှစ်ချက်ကတော့မေ့နေပါဘူးအဲ့တော့ဥပဇင်ကတာပြေးပြီသူသူလျှောက်လွှဲချက်ပြေးပြီးတဲ့အခါဥပဇင်ကပြောတယ်မှန်လားပါဗျာတပြည့်တော်တဲ့တရားဟောတဲ့အချိန်ခါမှာစာအုပ်ကြီးတွေလာခဲ့လာခဲ့ဆိုလို့ရှိရင်ဖြင့်တပြည့်တော်ဟောတဲ့အချိန်မှာတိတ်လွယ်ကော်တာ10လုံး12လုံး5လုံး6လုံးဟာတရားဟောချိန်မှာအကုန်ဖမ်းပါတယ်ဗျာဥညာဉိန်တဖပြောချက်အရာတရားဟောတဲ့အချိန်ခါမှာစာအုပ်ကြီးတွေလာခဲ့လာခဲ့လို့ဒီလိုဟောခဲ့ပါကဆရာတော်သမတော်ကြီးတွေအပြစ်ပေးတာတွေကိုတပြည့်တော်တိတ်လွယ်ကော်တာတွေဖွင့်ကြည့်ပါဒီလိုပါခဲ့သောအရှင်ဖျားတို့ပေးတဲ့အပြစ်ကိုတပြည့်တော်ခံမမယ်ဗျာ။ဟောဖွင့်ပြီးသားကြီး။ဖွင့်ပြီးသားကြီး။ तू ကတက်တက်မတရားလုပ်တာ။အဲပုရုဇဉ်များဒီမှာမကြောက်ဘူး။ဒါလည်းမကိုကမှာ။ကိုကမှာမကြောက်ဘူးပုရုဇဉ်များဘာမှညာမှမသိဘူးစိတ်လည်းမသိဘူး။ဒေါသလောဘဒေါသမောဟစာတက်တယ်ဆိုတော့ဘယ်ဟာတက်တာလဲ။စာတက်တယ်အနံ့ကြီးကိုတော့၆ထပ်ကြီးများတဲ့ကြီးငွေတာပဲ။တကားတပြောလိုက်ရပြီသိတယ်။ဥပဇဉ်ကိုဒီမှာ၃နာရီလောက်ဒီမှာတကားပိတ်မိတာ။သုံးနိုင်လောက်အတွင်းနဲ့မေးပြီးတော့နှစ်ပါးတည်းသော့ခတ်ထားပဲတခါမုန်းရဘူးအဲ့တော့သော့ခတ်ပြီးတော့တခါလည်းနှစ်ပါးတည်းကြိတ်မေးတာဒီလိုဖရာတရားကဒီလိုဆိုတယ်ဘယ်လိုဟောတယ်ဆိုကြိတ်ပြီးတော့မေးတာသုံးနိုင်လောက်သူပါဠိတပုတ်ရောက်လိုက်လို့ချင်းဥပစင်ကတော်တော်ဖြေးနေရတတိယတော့ဒီလိုမြင်လာပါတယ်ဗျာအဲ့တော့သောတပတ္တိမြတ်ကဘယ်လိုဖရာဟောသွားတယ်ဘယ်ဟာအကြောင်းခံပြီးတော့ဘယ်လိုဟောသွားတယ်ဘယ်ပုဂ္ဂိုလ်ကတရားကဘယ်လိုအကြောင်းခံဟောသွားတယ်အဲဘယ်ပုဂ္ဂိုလ်ကအနာဂတ်ဘယ်ပုဂ္ဂိုလ်ကဘယ်လိုဟောသွားတယ်အဲယဟန္တာပုဂ္ဂိုလ်ဒီဘယ်ပုံမှာဘယ်လိုဟောသွားလဲအဲ့ဒီလိုအကြောင်းခံခံပြီးတော့ तू ကပြောသွားတော့ तू ကပြောတာကပါဠိလေးတစ်ပုဒ်ရောသွားဥပဇင်ဖြေရတာကနာယူဝက်နာယူဝက်တော့ဖြေရတကလိပ်ပတ်လေအောင်အဲ့ကြတော့ငါ၆ထပ်ကြီးဆရာတော့ပြီးလဲဖြေလဲပြီးရ
เออฮู้ปกกูเนี่ยไม่ติดชาผู้อาศีพญาตะบี้ดอรู้อ่ะปริยะเนมีก็ปิ้วอ่ะแต่องค์สาก็ตังกาတော့อาศีญาญาตาปิ้วไหนมาเด้อพญาอาศีพญารู้ว่าคลียอลูจียอดายกาดายกมะดิปฏิปะอัจฉิเนก็เนปิอกုံปิ้วไหนတော့อาศีพญาปิ้วตาปิ้วหาตะบี้ดอก็นอกกว่านี่อาไปบ่แม่သူတို့ကိုကယူမဆိုင်ပါနဲ့တော့အရှင်ဘုရားသာနာဟာဖွင့်ပါလိမ့်မယ်ဗျာအရှင်ဘုရားပြုတ်တာပြုတ်ပါတော့ဆိုလို့အဲ့နင့်ပြုတ်တာအဲ तू ကပြုတ်ခိုင်းတာမှန်ပါဗျာအဲဒီပုံကိုတွေကတော့ဘာမှမသိဘူးတဲ့ရှုပ်မှာပဲတဲ့သူတို့ဘလူးတွေတဲ့သူတို့အိတ်သမစ်ဆရာဆိုတာဖြစ်နေတာတဲ့အဲအဲ့တော့ချမှာပဲတဲ့အဲ့တော့ဒါတွေကိုဘုရားတောင်းမှာပဲခံရသေးတာပဲဗျာတဲ့အရှင်ဘုရားဘုရားသားတော်တွေပဲတဲ့ခံနိုင်ရမှာပေါ့ခံပါတယ်ဗျာတပည့်တော်ပြူရမယ်ဘုရားဆိုပြီးတော့အဲနင်လာငါလာအားတဲ့တင်နေပြူတာအဲ့တော့သိတဲ့လူကတော့သိတာပေါ့မသိတဲ့လူကတော့မသိဘူးအဲအဲ့တော့အစ်စ်ခံထားတဲ့ဥစ္စာက6ထပ်ကြီးနဲ့အစ်စ်ခံပြီးတော့3နာရီတော့မေးထားတာမေးထားဖြီးတာပဲသံလွင်ဆိုတာတော့မပြော900လီမေးတယ်သံလွင်ကတကကြီး6ဘာသာအောင်တယ်တိအိုရင်းကိုဘာသာဒီ6ဘာသာအဲ့တော့ဥပဇင်းမေးတဲ့ဟာသူမေးတဲ့ဟာဥပဇင်းအခုဖြီးတာပဲဖြီးတဲ့คนเนี่ยไม่ปี้ได้ฉิงคาจ้ะတော့ตางเล่นเสียတော့จินอกจ้ะတော့มาธรรมขันธ์น่ะပြောมั้ยโจกวินเนี่ยเสร็จไม่เอา2ควย2เพ็ดพายอ่ะတော့ไอ้တော့2เพ็ดพายเล็บปัดเลยซ้ออ๋องนะไอ้တော့ตางเล่นมาตั้วไปတော့เมยတော့สิตั้วสิขันธ์อ่ะเลวเตยปัญญาปรมัตถ์จี4ရက်สิปัญญาก็3ရက်สิปัญญา3ရက်สิแต่เบบัวก็เบลุเบลุဖြစ်ခဲ့တယ်เบบัวก็เบลุဖြစ်ခဲ့တယ်เบบัวก็เบลุဖြစ်ခဲ့တယ်เบကနေเบกู้ตัวတယ်เบကเบဆက်ก็เบยောက်ตัวတယ်ဓာရီမြေးမိတာက3ရက်မိปรมัตถ์လို့จิตเซงကနေပြီးတော့မိတာက4ရက်မိမိပြီးတဲ့အချိန်ခါကျတော့အဲ့တော့ဥပဇင်းကဥပဇင်းဖြေတာကိုသူမသိဘူးအဲ့တော့နောက်ပိတ်ဆုံးปรมัตถ์4ရက်ကျတော့ငါတော့လာနေတာ9ရက်လက်ကြာပြီ9ရက်ကြာတဲ့အချိန်ခါငါတော့ပြန်มาငါဖြေတဲ့ဥစ္စာတော့သူသိမှာမဟုတ်ဘူးသူသိမှာတော့မဟုတ်ဘူးသူမသိပြီတဲ့ငါတို့ဖြတ်မှာပဲဒီရက်တော့ငါတို့နှက်ပြင်ကတော့ပြန်မှာပဲဒီကနေ့က9ရက်လည်းသိပြီဆိုတော့အဲ့တော့ဥပဇင်ကမနေ့တစ်ချိန်ညနေတစ်ချိန်စစ်အဲ့တော့မနေ့တစ်ချိန်စစ်တယ်မနေ့ကို7နာရီကျော်လောက်ခေါ်သဲအဲနောက်ကဥပဇင်ကြီးလည်းကြွပါဆိုတော့7နာရီ7နာရီညနေ3နာရီဒီလိုစစ်7နာရီကြွတော့ငါတို့ဒီနေ့ဖြတ်မှာပဲဖြတ်ပါပဲဆိုတော့ဖြတ်ตุ๊ชิเซ่ตุ๊ออกกะโยคีก็แลอาศัย30รอบสิดิอปอก็แลตังกา50บาทรอบสิน้องกูอุปสินญีเนี่ยฮาวออกกะโยคีดิบาเมียนแลเดอุปสินก็ได้ติไปอุปสินပြောเลยหาตุ๊ไม่ติพูสารติดิอ่ะผีแม้หาตุ๊ไม่ติพูสารอุปสินอ่ะဖြတ်ฉินน่ะโอ้ตะบี้တော့ตีနေတယ်ตุ๊ไม่ติตุ๊စဉ်းစားတယ်ငိုင်းသွားတယ်ตีနေပါတယ်ဖေတီးနေပါတယ်ဆိုတော့ဘာသာစကားတွေပြောရတယ် तू မသိလိုက်အဲ့တော့ तू စဉ်းကျင်တယ် तू စဉ်းကျင်မှလည်းသိအင်းတလောကလုံးရုပ်အစဉ်စိတ်အစဉ်မျက်စိတမိတ်ရှက်ရတယ်ပြက်လက်တွေရုပ်ကလေးငါတော့နာငါတိချုပ်ချုပ်ဖြစ်ဖြစ်နေတဲ့တလောကလုံးပြိုပြက်ပြီးဖျို့ဖျက်ဖြစ်နေတဲ့ဥစ္စာကိုတီးနေတယ်ဆိုတဲ့ဥစ္စာစာနဲ့လွဲတော့စာနဲ့သွားဟိုက်တယ်စာနဲ့သွားဟိုက်တယ် तू မကောင်းဘူးစိတ်အဲ့တော့တီးနေပါတယ်နောက်တစ်ခါကျတော့တစ်ခါလောက်ပြန်ตุ๊กละไทนี่ก็เลตันนี่ก็โหดตลอดจี้แหละจิ้งกละไทนี่ไอ้เลตันนี่ก็ตุ๊บ้าจ๋าเลยตีนี่เลยตุ๊สึกไม่พอโหตรงอ่ะงาเสร็จละแกได้ဥစ္စာเนี่ยม้านลาพี่တော့ဒီအခါဘယ်လိုလဲစာတဲ့လည်းမပေါ့ตีนี่တယ်လို့ပြောတယ်ဥစ္စာแกๆๆๆแกได้ညနေကြမှာဆိုပြီးတော့ဥစဉ်ပြပြောလိုက်တာပြัฒนาဖြေးမယ်အဲ့လိုပြောရပြောလိုက်တယ်ညနေ3နာရီမထိုးခင်ခေါ်တာပဲ तू မကြည့်နှတ်ဘူးမကျေနပ်တော့3နာရီမထိုးခင်ခေါ်တယ်ခေါ်တော့မင်းသူတခါတည်းအဲ့ကြတော့နည်းနည်းဒေါသလေးပါတာသူမဟုတ်ပါဘူးတဲ့နှောက်ကိုဥပစင်ကြီးတဲ့ဘာသာလေးတဲ့ဘာကြလဲအဲ့လိုလုပ်ရှင်ဖျားတပြည့်တော့ဖြည့်ရလို့ရှိရင်လောကတလောကလုံးဟာပြန့်မြင်းနေတဲ့ဥစ္စာယုတ်ကလာပအမုံလေးတွေဟာတပွားပွားပြိုပြက်ပြီးတော့ဖျို့ဖျက်ပြက်နေတဲ့ဥစ္စာဟာဖြင့်သင်္ခါရဒုက္ခကြီးမြင်းနေပါတယ်ဖျားမြင်းနေပြီတဲ့တပြည့်တော့သင်္ခါရချုပ်နေပါပြီဖျားမြင်ရင်မြင်တယ်လို့သတ်မှတ်လိုက်ရင်ပြည့်ညတ်ပါဗျာပြည့်နေတယ်လို့သတ်မှတ်လိုက်ရင်ပြည့်ညတ်ပါဗျာယုတ်ကလာပအမုံလေးတွေဖျို့ဖျက်ဖြစ်နေတယ်ဆိုတာလည်းပြည့်ညတ်ပါဗျာတပြည့်တော့မြင်ငါမတ်တတ်တီးနေရက်နေတယ်ဆိုတာအဲ့ဒါပါဗျာကြားလိုက်တဲ့အတန်ကိုအတန်ရယ်လို့သတ်မှတ်လိုက်ရင်ပြည့်ညတ်ပါဗျာ
အလံနေပြက်နေတယ်လို့သတ်မှတ်လိုက်ပါနဲ့ပြင်ကြပါဗျာအလံကြားတယ်ရှိသေးတယ်အလံနေရှိသေးတယ်လို့သတ်မှတ်လိုက်ပါနဲ့ပြင်ကြပါဗျာအလံဤသဘောဟာကြားကြားကမြဖြစ်တာလည်းမရှိပြက်တာလည်းမရှိတပည့်တော်သင်္ခါရအလုံးကုန်ဆုံးပြီးချုပ်နေပါပြီဗျာမြင်မြင်ကကြားကြားကပါပဲဗျာနှကောင်းနဲ့အနတ်နဲ့ထိမှန်လဲအနတ်နေဟာအစဉ်ဝိပရိနာမအစဉ်သင်္ခါရဖြစ်တယ်ပြက်တယ်ဆိုတော့သင်္ခါရဒုက္ခကြီးပါဗျာတပည့်တော်သင်္ခါရဒုက္ခချုပ်နေပါပြီဗျာအနတ်နဲ့နှကောင်းနဲ့ထိမှန်လိုက်တဲ့အချိန်ကအနတ်ရှိသေးတယ်ဆိုတာလည်းပြင်ညာပါဗျာအနတ်နေပြက်တယ်ဆိုတာလည်းပြင်ညာပါဗျာအနတ်အင်းဆိုလိုက်တဲ့သဘောတရားလည်းပြည့်ညတ်ပါဗျာအနတ်နံလိုက်တဲ့အချိန်ကနံတယ်လည်းမရှိဖြစ်တယ်လည်းမရှိဖြစ်တယ်လည်းမရှိမြင်မြင်ကနံနံကပါပဲဗျာရက်နေပါတယ်အဲ့ဒါကိုတည်တယ်လို့တပည့်တော်ရက်နေပါပြီရက်နေတဲ့ဥစ္စာကိုတည်တယ်လို့ပြောတာပါဗျာလျာနဲ့ရတာနဲ့စားလိုက်တာကရတာရုပ်မြင်လိုက်ရင်ရတာရုပ်ဖဲလို့သိလိုက်လည်းပြည့်ညတ်ပါဗျာအဲချိုးတယ်ချင်းတယ်ငံတယ်ဆိုတာလည်းပြည့်ညတ်ပါဗျာဖြစ်တယ်ပြက်တယ်ဆိုလည်းပြည့်ညတ်ပါဗျာသင်္ခါရဒုက္ခကြီးပါဗျာစားကြိုက်မှလည်းတပည့်တော်ဖြစ်ချင်းပြက်ချင်းသင်္ခါရဒုက္ခချုပ်နေပါကြီးဗျာစားစားကညတာရက်နေပါကြီးတည်တယ်လို့ခေါ်တာပါဗျာကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကလည်းအတွေ့ရုပ်တွေဟာဖြင့်အစဉ်ဝိပရိနာမအစဉ်ပြောင်းရွှေ့ပြီးတော့ဖောက်ပြန်တတ်တဲ့သဘောလက္ခဏာတွေပါပဲဗျာပြိုကွဲနေပါတယ်ဗျာရေမြုပ်ရေဆိုင်ကကြီးလို့စူပွက်နေပါတယ်ဗျာပြက်တယ်လို့သတ်မှတ်လိုက်ရင်သင်္ခါရဒုက္ခပါပဲဗျာအဲပူတယ်ကြိုက်တယ်ထုံတယ်ငါကိုပဲရှိသေးတယ်ဆိုလည်းပြည့်ညတ်ပါဗျာသိနေသေးလို့ရှင်လည်းပြည့်ညတ်ပါဗျာတပြည့်တော့ကိုနဲ့အတွေ့နဲ့ထိမှန်လိုက်တဲ့ကဖြစ်ချင်းပြက်ချင်းနဲ့သင်္ခါရဒုက္ခမရှိတော့ပါဘူးဗျာသိသိကညရက်နေပါလေဗျာတည်တယ်လို့ခေါ်တာပါဗျာမနှောနဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တဲ့အချိန်ခါလည်းပဲကောင်းတာလည်းမရှိမကောင်းတာလည်းမရှိကောင်းတာလည်းဖြစ်ချင်းပြက်ချင်းမရှိမကောင်းတာလည်းဖြစ်ချင်းပြက်ချင်းမရှိကောင်းတဲ့ဟာလည်းသင်္ခါရဒုက္ခမရှိကောင်းမကောင်းတာလည်းသင်္ခါရဒုက္ခသင်္ခါရဒုက္ခတွေအကုန်လုံးချုပ်နေပါပြီဗျာသိသိကာမြမြင်မြင်ကာမြကြားကြားကာမြနာနာကာမြစစကာမြထိထိကာမြသိသိကာမြတကား6ပေါက်အာယုံကအာယုံ6နဲ့တိုက်ကြိုက်တိုက်တိုက်ကြိုက်တိုက်တီးနေတတ်တဲ့သဘောစိတ်ကလေးတစ်ခုလည်းတီးနေပါလေကြောက်သင်းမောလို့ပေါ့ကြောက်သင်းမောလို့ကြောက်သင်းမောလို့အဲကြောက်သင်းမောလို့ပြောချင်ဒီပြီးတော့ဒါကိုတီးတယ်လို့ပြောတာပါဗျာသင်္ခါရအလုံးဥပါဒနာယုတ်အဝိဇ္ဇာကြီးချုပ်ကုန်ပါပြီဗျာရက်နေပါပြီဗျာတီးတယ်လို့ဒါပြောတာပါဗျာအေးတကမှသွားပြီအဲကြတော့မှတပည့်တော်ညပြင်ကပြန်ွက်ပေးပါဗျာအဲ့လိုလျှောက်ကိုတော်ကြီးတဲ့မပြန်မနဲ့ဦးနဲ့တပည့်တော်ကြောင်းမှာကြောင်းတကာဒီဟာဖြင့်ပသိန်းတို့ဟိုမှာလေမြန်တဲ့တခါတည်းသာကြိုးရိုက်ပြီးတော့နင်းတို့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်လာဖူးလိုက်ကြဆိုပြီးတပည့်တော်ကြောင်းမှာကြောင်းတကာဒီလာပြီးတော့ဖိတ်မှန်တကပြို့ပြီးညပြင်ကတပည့်ခါရောက်ပါလိမ့်မယ်ဗျာဒီနေ့ကလေးနေပါအောင်ဗျာကတော့ခံပါအောင်ဗျာဆိုတော့ဟိုတဲ့ခုနှစ်ရက်နဲ့ကိုရက်ကြာခဲ့ကိုရက်ကြာခဲ့တယ်အဲ့ဒါအဲ့ဒီဟာပါလေတဲ့တကကြီးစာသမားဟာအကျင့်တွေကဖြေလို့မသိဘူးနော်ပြင်းရဆိုတာပြောချင်ရပြောနာပြောချင်ရပြောအဲ့တော့စာသမားဟာစာပဲသိတယ်အကျင့်တွေကသဘောသိတယ်ဘုရားစာသမားပြောလိုက်တာလည်းဒီကသဘောသိတယ်အဲဒီကအကျင့်တွေကသဘောပြောလိုက်စာမသိဘူးနာဦးစင်ဟောနေတယ်ဟိုမိုးကောင်းမှာဟောနေတယ်ဘုန်းကြီးတွေပါဠိမပြောတော့ဘာဘာဒီဟောနေပါလိမ့်မယ်လဲသူတော့စာသိတာဒီကသဘာဝတယ်လူတွေကတရားဓမ္မတွေကသိတယ်တန်ခါတွေကမသိဘူးလူတွေကသိတယ်ဒီကသဘာဝဟောနေတာကိုကျင့်တဲ့လူတွေကတော့သိတာပေါ့ပါဠိလည်းမပါဘူးတဲ့ဘာတွေဟောနေပါလိမ့်မလဲခွေမြင်ခွေတည်တဲ့စိတ်ဝက်မြင်ဝက်တည်တဲ့စိတ်စိတ်တွေဟောနေတာဟုတ်စိတ်စိတ်သူတို့ကစိတ်မှမသိဘဲနဲ့သူတို့စိတ်ကဘယ်ရောက်နေမှမသိဘဲအဲ့တော့ဒီကဟောနေတာကခွေမြင်ခွေတည်တဲ့စိတ်ဝက်မြင်ဝက်တည်တဲ့စိတ်နွားမြင်နွားတည်တဲ့စိတ်စိတ်တင်ခါစိတ်တင်ခါရဟောနေတာဒါမသိဘူးဘာတွေဟောနေလဲခွေမြင်ခွေတည်ဝက်မြင်ဝက်တည်ဒါတွေဟောနေပါလားဒီလိုပြောတယ်ဒီလိုလည်းအတိတ်ကဒီနာတာမသိပါဘူးနောက်ကျင့်မှဒါလေးအဲကျင့်တဲ့ပုံကနေရစေတသိကဒုက္ခတော့ချုပ်စေတသိကဒုက္ခဘာလဲတဲ့လောအဝိဇ္ဇာချုပ်တယ်အဝိဇ္ဇာအတိချုပ်သွားတယ်မှန်ပါပါအဝိဇ္ဇာချုပ်တော့ဒိဋ္ဌိပါချုပ်မှန်ပါပါဒိဋ္ဌိချုပ်တော့ကာမကိလေသာချုပ်ကာမကိလေသာချုပ်တော့ဘဝပါချုပ်အဝိဇ္ဇာသဝဒိဋ္ဌာသဝကာမသဝဘဝသဝအာသဘောတရားစိတ်ကမဖြစ်ဘူးခါချုပ်မှန်ပါပါဒါကြောင့်မလို့စိတ်တသင်္ခါရချုပ်တယ်လောဘဒေါသမောဟမာနဆိုတဲ့ဒီစိတ်တွေမဖြစ်ချင်းကြောင့်စိတ်တသင်္ခါရမြင်တိုင်းကြားတိုင်းအစင်အသာအနရတာအတွေ့ဓမ္မမြင်တိုင်းကြားတိုင်းနာတိုင်းစားတိုင်းဟာအဝိဇ္ဇာသောဒိဋ္ဌာသောကာမသောဘဝသောအာသဘောတရား၄ပါးဒီစိတ်တွေကိုခန့်ချောက်သွားဒါကြောင့်လို့မျက်စိနဲ့မြင်လိုက်တဲ့အချိန်ကမှစေတသိကဒုက္ခချုပ်ကာယိကဒုက္ခခန္ဓာ၅ပါးဥပါဒါနဲ့ခန္ဓာ၅ပါးရှိသေးခြင်းကြောင့်စေတသိကဝေဒနာတော့ချုပ်သွားပြီကာယိကဒုက္ခဝေဒနာကြားနေတယ်ဒါကြောင့်မလို့သဥပါဒိသေးသနေခန္ဓာ၅ပါးမကျွေးသေးဘူးဒီခန္ဓာကြီးပြက်ပြီတဲ့ကူတော့မယ်ဒီခန္ဓာ၅ပါးဥပါဒံခန္ဓာကြီးချုပ်ပြီးတော့ဟိုဘက်ကူတော့မယ်လို့ခန္ဓာ၅ပါးကြီးပြက်သွားပြီဥပါဒံခန္ဓာ၅ပါးချုပ်သွားပြီဆိုလို့ရှိရင်
อนุปาทิเสสนิพพานกายิกทุกข์เสติกทุกข์ไม่ใช่หรอลดตัวกายิกทุกข์ရှိနေခြင်းကြောင့်မို့လို့သဥပါတိเสสนิพพานသင်္ခါရရှိသေးတယ်กายิกทุกข์ရှိกายิกทุกข์ရှိခြင်းကြောင့်မြင်ရမယ်အခုခန္ဓာ၅ပါးဥပါဒါမြင်ရရှိမြင်နေရတာပဲကြားရရှိကြားရတာပဲကြားကြားကားပဲမြင်မြင်ကားပဲနာနာကားပဲစားစားကားပဲထိထိကားပဲသိသိကားပဲယိုယိုကားပဲပေါက်ပေါက်ကားပဲအလုတ်လုတ်လုတ်တာပဲသွားသွားတာပဲဆေးလိတောက်တောက်တာပဲရေတောက်တောက်တာပဲတချို့ပြောလေပြောတာကြီးအမွဲလေးတဲ့ဆေးလိကြီးတောက်တောက်ပါဖြစ်တောက်တာပါဖြစ်လေတောက်တာပါဖြစ်လေဒါပေမဲ့ဆုံးမစားရတော့ဘူးပေါ့ဟမ်ဆေးလိမတော့ရင်ဆုံးမစားရဘူးပေါ့ဆုံးမစားရင်ရေမတော့ရဘူးပေါ့ဒီတိုင်းမနေရမှာလားလို့ဖခင်ဒီတိုင်းနေသွားသလားနေပါဘူးဗျာတော့ပြောတောင်းပြောပြောမသိပဲနဲ့ပြောတာနော်ဆဲလေကြီးတောက်နေရတယ်ဆဲလေမတောက်တော့ဘာဖြစ်လဲဆဲလေတောက်တာအပြစ်လားဆဲလေတောက်တာဘာဖြစ်လဲဟဲ့ဒါမြင်ရဟန္တာတွေဟိုမသိလို့ဒါမှဆဲလေတောက်တာအပြစ်လားလို့ထမင်းစားတာအပြစ်လားလို့နော်ရေတောက်တာအပြစ်လားလို့ဒါဒီအပြစ်ပြောမလားဒါမြင်ဆဲလေမတောက်လားလို့ရှင်းတယ်ထမင်းမစားနဲ့လေဟဲ့တချို့ပြောတာပြောတယ်မကွာတဲ့ဆဲလေကြီးကောအဲ့တော့ဥပဇင်ကသူများသူများမိုးကောင်းမှအဲ့ဒီမှာအခက်ခတ်မဲ့ပုံကို၃၃ယောက်လားဆဲလေခွက်ကြီးအနာချထားတာဥပစင်ကလည်းဒီမှာကပ်ပါငါဆဲလေကပ်ပါအောင်လို့မပြောပါဘူးကတ်တော်လည်းတောက်နေတာပဲအဲ့တော့အဲ့ဒီအကက်ခတ်မဲ့ပုံကို၃ယောက်လာတော့သူတို့ဒီကတက်လာတဲ့ကသိရပါဘူးဆဲလေခွက်လှမ်းကြည့်ငါဆဲလေအကက်ခတ်ကြပြားပြတမလင်းခွေထားကနေပြီးတော့ဆောင်းဆောင်ကြီးတခါတည်းကိုဥပစင်ကနေပြီးဆောင်းဆောင်ကြီးထိုင်လာပါဆောင်းဆောင်ကြီးထိုင်ပြီးတော့လက်တစ်ဖက်ခောက်ပြီးတော့ဒီလိုက်ထိုင်ပြီးတော့ဆဲလေကြီးပြီးတော့အဲ့ဒါမျက်စိမှိတ်ပြီးတော့အဲ့ဒါလက်တစ်ဖက်ခောက်ဆောင်းဆောင်ထိုင်ပြီးတော့ပါပဲတောက်တယ်လေအဲ့တော့ပြီးတော့နေခင်းကြတယ်တရားဟောတာတရားတစ်ထည့်ဟောတာဆေးလိပ်တော့တာအပြစ်လားလို့တခါရဲ့ဒီဝေဒနာပဲမဟုတ်လားရင်ကျက်ပြီးတော့နေတယ်ဒီဆေးလိပ်ကိုရှိုက်သွင်းလိုက်လို့ရှင်ဩဒီကောဖခင်လက်ထက်ကလည်းပဲတခါကြီးလေနာယနာထတယ်လေနာယနာထတော့ယဟန်တပါးဟာယဟန်သောတာပန်တပါးရဲ့ယဟန်တာတပါးရဲ့ယဟန်တပါးလေနာယနာထတော့မြို့တဲ့ဆုံးကရွာတဲ့ဆုံးကကိုသွားတော့တခါသပိတ်တဲ့ကိုရာဟုလေးပေါ့လေတခါတဲ့လေနာယနာတွေမရှိမစားဖြစ်လာတယ်ဝေဒနာပျောက်စေခြင်းကနော်ကာယိကဒုက္ခချုပ်စီခြင်းဟာစေတသိက်ကသို့ရှိတာမှာမဟုတ်ပဲကာယိကဒုက္ခဝေဒနာခံစားနေရတယ်နော်စေတသိက်ကသာချုပ်တာကာယိကဒုက္ခဝေဒနာရှိသည်တဲ့ဒီစိတ်လေးတောက်တာကာယိကဒုက္ခဝေဒနာရှိလို့ဆေးအမှန်နဲ့ဖြစ်ပြီးဖွာနေတာနော်အဲ့ဒီဟာကိုမသိဘူးတခါကြီးနော်အဲ့တော့ဒီခန္ဓာ၅ပါးဆွတ်စားနေရတဲ့ဥစ္စာကာယိကဒုက္ခရှိသေးတယ်ဥပါဒံခန္ဓာ၅ပါးရှိသေးတယ်သူ့မှာမကံမကုံသေးလို့အာရယုတ်အာရကျွေးမှသာသနာကြီးပြုတ်နိုင်တယ်အာရမစားဘဲနဲ့နေသိဒီလိုပဲနေရမှာလားသိပြရမှာလားဟမ်သိလို့ပြောတာအဲ့တော့ပုံကိုယ်ကြီးမသိတော့ပြောတယ်တခါတည်းတော့ပြောတောင်းပြောနေကိုလည်းဘာမှမသိဘူးကျင်လည်းမကျင်မဲနဲ့ထင်အောင်ထင်မှနဲ့အပေကြမှလည်းမသိဘူးနော်အဲ့တော့ကာယိကဒုက္ခရှိနေသေးခြင်းကြောင့်ဘုရားလက်ထက်ကတခါတည်းကိုယဟန်တပါးဟာဒုက္ခဝေဒနာဖြစ်လာတဲ့ခါလေနာယနာထလာတော့မဖြစ်မဆက်ပြက်လာတဲ့ခါရွအပြင်းပြောက်လာတဲ့ခါတုံ့ပေါ်ထိုင်နေပြီးတော့တပိတ်ထဲထည့်လာတဲ့ရာဟုဆုံးတခါတည်းမော့တာပေါ့လေဇွန်မှမပါဘဲနဲ့မော့တာပေါ့ဇွန်ပါရင်ဇွန်နဲ့တော့ပါပေါ့တခါကြီးဇွန်ပါလို့ရှင်ဇွန်နဲ့တော့မဇွန်မပါလည်းမော့မယ်။ဘာဖြစ်တယ်မော့တယ်။မော့တယ်ဟာအပြစ်ရှိမလား။မရှိပါဘူး။နော်။သူတို့တန်တရားရှိရင်သူတို့ခံပေါ့။မော့နေတယ်ဟာအပြစ်ရှိမလားလို့။မရှိပါဘူး။တောက်ချင်တော့မယ်။မတောက်ချင်နေမယ်။နော်။ဇွန်မရှိလို့ရှင်လည်းလက်နဲ့ပြီးတဲ့ကျုံတောက်ချင်တော့မယ်။တောက်ရမှာ။တောက်ရမှာပေါ့။သဘာဝပဲ။နော်။အဲ့တော့သူတို့ကနောက်ကသောတာပန်ယဟန်တပါးကပြောတော့အဲသာသနာသာယုတ်ပါမရှိဘူးကိုတော့နေလို့စိတ်ကပြင်းမာရည်။ပြိုက်တော့တော့သိတယ်ယဟန်တာ။သေးတော့တခါတည်းသွားနောက်ကြတော့တွေ့ကြုံတဲ့အချိန်ကကိုယ်ပဲငါရှင်ဘယ်တရားများရှင်းလဲတပည့်တော်ဒီတရားပါပဲဘုရားကျင့်ပြီးသောတာပန်ဒီဝင်နေပါလေဘုရားနောက်မကျင့်နဲ့တဲ့သိသွားအာတပည့်တော်မှားပါပြီဘုရားအဲ့ဒီတော့မှယဟန္တာဘန်းတရားမှန်ပါပါအဲ့ဒီတော့ယဟန္တာဟောခုံပေါ်တက်ပြီးတော့လေနာယနာကာယိကဒုက္ခဝေဒနာကြောင့်ပို့တခါတည်းကိုမနေနိုင်မထိုင်နိုင်ဘူးကာယိကဒုက္ခခံစားနေရတဲ့ဥစ္စာကိုအဲ့ဒါကိုမသိဘူး။ဩသာသနာသာယုတ်ပါလည်းမရှိဘူးလို့ဆိုတော့သာသနာသာယုတ်ပါရှိတော့စိတ်ကပဲလို့နေပြီလေ။သာသနာသာယုတ်ပါရှိတော့တကယ်ရွာတဲ့သွားပြီးတော့တခါတည်းသင်္ကန်းလေးယုံပြီးတော့တခါတည်းသွားတော့စိတ်ကပဲရောက်နေ။ဟမ်စိတ်ကပဲရောက်နေ။မဟုတ်စိတ်ပြောပါ။နော်စိတ်ကကြည့်ပါ။ဥပစင်းတို့ကဒီမှာယုတ်မကြည့်ဘူး။စိတ်ကြည့်တယ်။ကိုယ်စိတ်ကိုစစ်ထားတာ။စိတ်ရေးကြည့်တာ။ကာဣန္ဒြေဆိုတာဘာလဲ။ကာဣန္ဒြေဆိုတာဘာခေါ်တာလဲ။ကာဣန္ဒြေဆိုတာမျက်စိကမြင်ပြီးတော့ခန္ဓာ၅ပါးဥပါဒံခန္ဓာ၅ပါးမဖြစ်ရင်ကာဣန္ဒြေလုံးတယ်။ဥပါဒံခန္ဓာ၅ပါးလောဘဒေါသမောဟမာနဆိုတဲ့ခန္ဓာ၅ပါးဖြစ်ရင်ကာဣန္ဒြေလုံးမလား။ဒီဣန္ဒြေကြီးပြောတာမဟုတ်ဘူးကြင့်နေလို့ရှိရင်ဣန္ဒြေကိုပြောတာမဟုတ်ဘူးဒါကြီးလှုပ်ချင်လှုပ်မယ်အနတ္တခန္ဓာကြီး
နော်ဒီခန္ဓာကြီးကသူ့သဘောပေါ့လုံးရမှာကဘာလဲမြင်လိုက်ရင်ဆက်ရင်စက္ကူဣန္ဒြေလုံးရမှာစိတ်မဖြစ်ရမှာဒီစိတ်ပြောတာဒီယုံကြည်ကသူ့သဘောပေါ့ဒီယုံကြည်ကတကကြီးလှုပ်ချင်လဲလှုပ်မယ်တင်းကျင်လဲတင်းတာတင်းလာတာလဲသူ့သဘောတောင့်လာတာလဲသူ့သဘောလှုပ်တာလဲသူ့သဘောအဲနိုင်လာတယ်သူ့သဘောပဲမဟုတ်လားဣန္ဒြေဆိုတာဘာလဲစိတ်ဣန္ဒြေသောတာစက္ကုဣန္ဒြေသောတာဣန္ဒြေခန္ဓာဣန္ဒြေဇီဝဣန္ဒြေကာယဣန္ဒြေမနောဣန္ဒြေဣန္ဒြေ6တန်ဆိုတဲ့ဥစ္စာဘာလဲစိတ်အဲ့ဒီစိတ်ကိုလောဘမဖြစ်တာဒေါသမဖြစ်တာမောဟမဖြစ်တာလုံးသွားပြီဣန္ဒြေလုံးနေဆိုတာအဲ့ဒါသွားတော့သွားတယ်တမဣန္ဒြေတော့ရှိပါတယ်တခါတည်းဟန်လုတ်ပြီးတော့သွားတယ်တခါတည်းသိမ့်နဲ့သွားတယ်အော်မယ်ဟန်လုတ်သွားတယ်စိတ်တွေကတော့ဟိုမှာဖြစ်ဒီကဖြစ်နေတယ်စိတ်တော့ဘယ်လိုမှမသိဘူးဟန်လုတ်တယ်အဲ့ဒါဟန်လုတ်တဲ့သီလခေါ်တယ်အိန္ဒိလုံတဲ့သီလမဟုတ်ဒီသီလကဟန်လုတ်တဲ့သီလအိန္ဒိလေအိန္ဒိယသမဏသီလဆုံးလုံးဆရာတော်ဘုရားကြီးပြောတယ်ပေါ့မြို့ရန်ကုန်ရောက်တော့ဟိုကြည့်ဒီကြည့်မြင်မှမြင်ဘူးပဲကိုမမြင်ဘူးတော့ဟိုကြည့်ဒီကြည့်ကြည့်တယ်အဖူးမြင်ရလေဟိုတင်းပြောတယ်ဗျာနာပြောဟိုကြည့်ဒီကြည့်တော့သိတယ်ဟိုကငါမြင်တတ်ရှိလို့မျက်စိရှိလို့ရှောက်ကြည့်တာဘောလို့ဆိုတယ်သိဆရာရှိလို့ရှောက်သိတာဘောလို့ဆိုတယ်လို့ပြောလိုက်တယ်မှားရောအဲ့ဒါအဲ့ဒါမသိပဲနဲ့ပြောတာကိုလည်းဘာမှမလုပ်ဘဲနဲ့တခါကြီးအဲ့တော့ခက်အဲ့မကျင်တော့မသိမဲနဲ့တမဘူဂျိုပြောနေရပြောပြောတာအဲ့တော့တော်တော်ခက်တယ်အကျင့်နယ်ကျင့်မှဒါပြောလို့ဆိုလို့ကောင်းတယ်အကျင့်နယ်မှမဟုတ်လို့ရှင်ပြောလို့တစည်းမှမကောင်းဘူးအကျင့်နယ်ပြောလို့တဘာသာကြီးဖြစ်နေတာဥပဇင်ဟိုတင်းနဲ့ဟိုကြောက်သိမောနဲ့ပြောတယ်လို့ပေါ့ကြောက်သိမောဆရာတော်ကြီးမေ့တာဒီကတည်းဖြေးတာပဲဖြေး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 လို့မရတယ်နောက်ကျတော့မေ့လို့မရဘူးကားပြီးပါပြီကွာတဲ့တင်းဟိုဖြေးတော့သူတို့မှပထမနိုင်ကဒုတိယနိုင်ကတတိယနိုင်ကရှိနိုင်ကရှိဥစဉ်နဲ့တခါလေအဲ့တော့သူတို့မေးလို့မရတော့ဥစဉ်ရှိတဲ့လေးတိုင်စင်လေးလိုက်လာတယ်ဟုတ်ကျောက်သမောင်းနဲ့အရင်တွေ့တာဥစဉ်ကအဲ့တော့အခုတော့ကျောက်သမောင်းဆရာတော်ကြီးပြက်သွားပြီလေသူနဲ့အရင်မိုးကောင်တီးရတာပဲသူကမေးတာပဲလာမေးတာပဲမေးဖြေးတာပဲအဲ့တော့နောက်ကျတော့အဲ့ဒီသူဒုတိယနာယကနဲ့တတိယနာယကလိုက်တာလိုက်လာတဲ့အချိန်ခါကျတော့ကြောက်ရောက်တဲ့အချိန်ခါကျတော့ဘယ်လိုပြောလဲဆိုနောက်ဥစဉ်ကြီးတဲ့မေးဆရာကြီးလေးတယ်မေးစရာကြံသေးစာလို့မမေးနဲ့ဗျာတပည့်တော်စာမတက်ဘူးနော်သဘောမေးဟာသဘောမေးမှာပဲသဘောမေးမှာပဲမေးပါဗျာအဲ့တော့လေးတိုင်စင်လေးသူတို့နှစ်သုံးပါပေါ့လေအဲယဟန်ပြူဟိုတဲ့အတွေ့အမှုတစ်ပါးပါတယ်ဟောပိန်းတဲ့ကောင်ကအဲ့တော့သုံးပါလာပြီးတော့မေးတယ်ကဲတဲ့တပည့်တော်မေးမယ်တပည့်တော်ဗျာတဲ့သူဒီတစ်ချက်ထဲပဲတပည့်တော်ကြံသေးလို့အရှင်ဗျာရှိလိုက်လာတာတဲ့တပည့်တော်တို့မမေ့ရသေးလို့တော်တဲ့ဒီပုံကိုယ်တွေဒီမှာစာတတ်တယ်တော်တဲ့တော်တဲ့အဲ့တော့တပည့်တော်မေးမယ်ဖေကမေးပါဖေတပည့်တော်မိမ့်မလို့ခြင်းတယ်ဖေမိမ့်မလို့ခြင်းတယ်မိမ့်မလို့ခြင်းတော့တပည့်တော်မင်္ဂလာဆောင်တယ်မင်္ဂလာလက်ဆောင်ပြီးတော့မိမ့်မသေသွားတယ်အဲ့လိုပြောဟောတရားသိပြီဟောငါကကာလာသုံးပါမေးတာนักกาลา3บาลွတ်หยอดล่ะไม่ลွတ်หยอดล่ะง่ไม่ได้เว้ยไอ้တော့ละอู้ไม่มาโหลจินเนี่ยสึกเกลี้ยอนิจจาล่ะมงคลาซาวน่ะอนิจจาล่ะเตยตวาดอนิจจาล่ะไอ้ดูไม่ได้มงคลาซาวไม่มาโหลจินเนี่ยสึกอ่ะอนิจจาล่ะมงคลาซาวน่ะอนิจจาล่ะไม่มามงคลาซาวပြီးတော့ไม่มาเตยตวาดอนิจจาล่ะอืมတပည့်တော့မင်္ဂလာမိမ့်မလိုချင်တဲ့စိတ်လည်းအနစ်ဆာမရှိဘူးမင်္ဂလာဆောင်တာလည်းအနစ်ဆာမရှိဘူးသေသွားတာလည်းအနစ်ဆာမထင်ဘူးတပြည့်တော့ကာလသုံးပါအနစ်ဆာဒုက္ခအနတ္တလက္ခဏာကြီးသုံးပါတပြည့်တော့ချုပ်သွားပြီးဖြစ်ပြမရှိဘူးသင်္ခါရအလုံးကုန်သွားပြီးတပြည့်တော့မြင်မြင်ကမှရပဲအနစ်ဆာဒုက္ခအနတ္တမရှိဘူးအရှင်ဘုရားမရှိတာမေးတယ်တော်ပြီသိပါကာလသုံးပါဟောသူမေးတာဟုတ်ကာလသုံးပါမေးတော့တပြည့်တော့အနစ်ဆာတင်ညာဒုက္ခတင်ညာအနတ္တတင်ညာအနစ်ဆာမထင်ဘူးဒုက္ခမထင်ဘူးအနတ္တမထင်ဘူးအဲ့တော့ပြောရတော့အာပိတော်ပြီတဲ့သိပြီလေအဲ့လိုတော်သွားတလုံးနဲ့မေးသွားတယ်မေးသွားတော့အဲ့တော့အရှင်ဘုရားတို့မပြနိုင်ဘူးအဲ့တော့တို့လျှောက်ပြီးတော့ဟိုသွားဒီသွားအရေးဒီပါဒီသွားတော့အဲဒုတိယနာယကတစ်ပါးကြာနေနှစ်ပါးတယ်အရှင်ဘုရားတပည့်တော်ကိုတော့အရှင်ဘုရားတို့မေးတာစုံမေးအရှင်ဘုရားတပည့်တော်မေးအောင်မယ်အရှင်ဘုရားမှန်တာပြောတပည့်တော်မေးတဲ့ဥစ္စာယဟန်ယဟန်ကြီးအရှင်ဘုရားလိမ်မပြောနဲ့လိမ်မပြောရဘူးအရှင်ဘုရားမပြောဘူးလေแกไม่ပြောဘူးဆိုရင်ကောင်းပြီအရှင်ဖျားမေးမယ်အရှင်ဖျားတို့တရားလိုက်ခေါ်နေစိတ်စိတ်တိုင်းတာစိတ်စိတ်တိုင်းတာနဲ့အရှင်ဖျားတို့ဟောနေတယ်မကျင့်တဲ့ပုံကိုလည်းစိတ်စိတ်တိုင်းထားရမယ်လို့အရှင်ဖျားတို့ဟောတယ်ကျင့်တဲ့ပုံကိုတော့ထားပါတော့ရလိမ့်မယ်မကျင့်တဲ့ပုံကိုသွားပြီးတော့မကျင့်သေးပဲနဲ့စိတ်စိတ်တိုင်းထားလို့ရမလားအဲ့တော့အရှင်ဖျားတို့ဟောတဲ့တရားဟာစိတ်စိတ်တိုင်းထားလို့ဟောတဲ့ဥစ္စာတပည့်တော်မေးမယ်နော်မေးပါ
ကဲစိတ်တိတ်တိုင်ထားလို့ရလို့ရှိရင်အရှင်ဖုရားအရှင်ဖုရားနာမှာတက္ကမလေးကလည်းချောချောတယောက်ရှိတယ်အမတန်ချောပါအနမတန်လှတယ်အရှင်ဖုရားနာဘလူသူလေးပါးကလည်းမရှိဘူးလူသူလေးပါးကလည်းမရှိတော့အရှင်ဖုရားနာပြုတ်ပုတ်တိပေါ်တာနဲ့တခါတည်းချောချောပတ်ပတ်ကလေးနဲ့အရှင်ဖုရားတခါတည်းဟိုကိုင်းဒီကိုင်းတခါတည်းဒီလိုချောချောပတ်ပတ်ပြီးတော့ဖြစ်ပြီးတော့ဒီလိုနေမယ်အရှင်ဖုရားအဲ့ဒီလိုတက္ကမလေးဒီလိုဖြစ်တော့အရှင်ဖုရားစိတ်ဘယ်လိုထားမလဲနိုင်သွားတယ်အဲ့ဒီလိုတော့မရဘူးဟဲအဲ့ဒီလိုမရဘူးအဲ့ဒီလိုမရဘူးဒီလိုတော့မရဘူးလေအဲဒီလိုမရတော့အဲ့တော့တပြည့်တော့ဟိုတယ်ဦးစင်းကဝိပဿနာနဲ့တင်ပြီးပြောရအရှင်ဖုရားတို့အဲပုံမပြက်လို့အခုကတပြည့်တော့တော့ပုံပြက်ထားတယ်လို့မြင်လိုက်ရင်လက္ခဏာမိနေတယ်လို့အတုပါလက္ခဏာယုံကြည်ပဲအပုံကြည်ပဲအရှင်ဘုရားတော်စိတ်စိတ်တိုင်းစိတ်စိတ်တိုင်းဒါနဲ့ဆိုတော့ပုံမပြက်လို့တပည့်တော်ဥပမာပြောမယ်ဒီနားမှာပေါ်ဖြီးသွားနေတယ်ဗျာတပည့်တော်တို့ဟာလယ်သမားတွေဗျာဟောဒီဟိုကနေပြီးကုလာတော့တရားကြီးထိတ်ကြတော့အဲ့ဒီတရားကြီးထိတ်ဒီဘက်ကြတော့လမ်းပေါ်မှာတပည့်တော်လက်ဖက်ရည်ပကအလုံးအသက်ကလေးချထားလိုက်မယ်ဗျာချထားတယ်လို့ဟိုကလယ်သမားကြီးတွေပေါ်ဖြီးကဈေးဝယ်ပြန်လာတဲ့အခါဒီလက်ဖက်ရည်ပကအသက်ကလေးအလုံးကောင်းလေးမြင်တော့မကောက်ဘူးလားကောက်သလားပြောရဟာကောက်မှာပေါ့လေဘာဖြစ်လို့ကောက်သလဲအကောင်းကိုတဲ့အေးကောင်းဘာကြောင့်ကောက်သလဲဆိုတော့လက်ဖက်ရည်ထည့်ပြီးတော့ငှက်ပြီးသုံးတတ်သေးတယ်ငပိရည်ထည့်စားတတ်သေးတယ်လက်ဖက်ထည့်ပြီးစားတတ်သေးတယ်ပကံလေးကကောင်းလို့လူကြီးတွေကောက်တယ်ကောင်းပြီကောင်းလို့လူကြီးတွေကောက်တယ်အဲ့ဒီလူကြီးတွေမကောက်နိုင်အောင်အဲ့ဒီလက်ဖက်ရည်ပကံကိုထက်ချန်ခွဲလိုက်ပဲခွဲသွားပြီထက်ချန်ကဲလေအဲ့လမ်းပေါ်ချတာမော်ဖီကလာတဲ့ဒကာကြီးတွေဒကာမကြီးတွေအဲ့ဒီလက်ဖက်ရည်ကထက်ချမ်းကွဲနေတဲ့လက်ဖက်ရည်ကောင်းမလားအဘယ်ကောက်မလဲဘာဖြစ်လို့မကောက်တာကွဲသွားမှာကိုမသုံးတတ်တော့ဘူးတဲ့လက်ဖက်ရည်တစ်ထည့်မှမသုံးတော့ကွဲသွားတော့မကောက်တော့ဘူးပေါ့လူကြီးမကောက်ပေတဲ့ခလေးကောက်အောင်မယ်မှန်ပါပါခလေးကောက်အောင်မယ်လို့ခလေးကပြန်ပြီးတော့ပကံစလုပ်ပြီးတော့ပိုက်ဆံလုပ်ပြီးတော့ခလေးကကောက်အောင်မယ်လို့အဲ့တော့ခလေးမခလေးကကောက်အောင်မယ်လို့ကစားဖို့ကောက်သွားမယ်ကောက်မယ်လေခလေးရတယ်ခလေးမကောက်နိုင်အောင်ဘယ်လိုလုပ်မလဲကဲရှင်ပြပြောပါလေခလေးမကောက်နိုင်အောင်တပည့်တော်စိတ်ကိုစိတ်ထဲကပြောမယ်လေအဲ့ဒီလက်ဖက်ရည်ပကံခွဲကိုလက်ကြောက်ဆုံနဲ့ထည့်ပြီးတော့တခါတည်းတန်ချပွေးနဲ့ထောင်းလိုက်ပြီးဆိုတဲ့စကားနဲ့ချစကားနဲ့ချပြီးတော့တခါတည်းအမှုန့်ပြက်သွားပြီးဆိုမြေကြီးတည်းရှောက်ဖြန့်တားလိုက်ခလေးကောက်နိုင်အောင်မလားမကောက်တော့တွေ့မှမတွေ့ပဲဘယ်ကောက်လဲအဲအရှင်ဖျားတို့ခန္ဓာကိုဒကမလေးပုတိပုဇာလောက်တော့ဒကမဒကမလေးဇာတော့ခင်ဗျားတို့စိတ်မထားတော့စိတ်စိတ်တိုင်းထားလို့ရသေးလားလို့တပည့်တော်တို့ထားလို့ရတယ်ဘယ်လိုလုံလုံဘာမှမရှိဘူးကနကြီးနေတယ်ရုပ်ကလာပအမုံတွေပဲတပွားပွားပြုတ်ပြက်တယ်တော့မြေကြီးပေါ်မှာသုံးတတ်တဲ့စတခုမှမရှိတော့ဘူးမသုံးတတ်တော့ဘူးလို့မသုံးတတ်လို့မကန့်ညိတာလို့အရှင်ဘုရားတို့ကကျင့်လဲမကျင့်မင်းနဲ့စိတ်စိတ်တိုင်းထားဆိုတော့အရှင်ဘုရားဓကမအမြင်ဓကမအသိနေလို့ရှင်ဟိုချိုးနေသွားမယ်အရှင်ဘုရားတို့ဟုတ်တယ်တဲ့တပည့်တော်တို့ကျောင်းနာယကကြီးကပြောတော့တပည့်တော်တို့ဒီတရားတွေဟောတာရွှေဘူးအထက်မှာရှောက်ဟောရတဲ့ဥစ္စာတွေတပည့်တော်တို့ဗျာတဲ့အားကြီးပြီတဲ့ယောဂီတွေကလည်းများတယ်ဗျာအဲ့ဒါဘယ်လိုပြင်ရမှမသိသေးဘူးအင်းခိုးတော်တို့ကြက်ကြလို့အဲ့ဒီမှာမကျင်မဲနဲ့စိတ်စိတ်ပြတ်တာစိတ်တိုင်းတာသက်သာတယ်လို့သက်သာတယ်လို့နေကိုချိုးနေလိမ့်မယ်အဲ့လိုပြောလိုက်တော့မှအဲ့အခုကျောင်းသင်းမောကိုတော်တွေနဲ့ဥပဇင်းတာအသိရင်တာအဲ့ကျောင်းသင်းမောကိုတော်တွေကဟိုနဲ့တောင်ကြီးတက်သွားတယ်ဟေးဟိုမှာစာမတက်တဲ့ကိုတော်လာလိမ့်မယ်အဲ့တရားသွားနာကြသူတို့ကသာနာဖွင့်သွားတာကြောက်သမောကိုဟိုနဲ့နာကလေဟိုပထမဒုတိယနာကလေသူတို့ကဟိုသာနာလျှောက်ပြုံနာကိုအဲတောင်ကြီးသွားလို့ရှိရင်သူတို့ကလျှောက်ပြောသွားတာသူတို့ပြိဿတ်တွေတောင်ကြီးမှာအားကြီးပေါ့ဟောမှာနော်ကုန်းကဦးစင်ကြီးစာမတက်တဲ့ကိုတော်ကြီးလာလိမ့်မယ်အဲ့တရားသွားနာကြအဲ့လိုခိုင်းသွားတော်တယ်ဒီပုံပေါ့